ချမ်းပြည်နယ်ရှိပိုင်းမယောင်ခရိုင်မယောင်မြို့နယ်တွင်မရုပ်ဆိုင်ခင်များစီးပွားဖြင့်စိုက်ပျိုးလာကြရာယခုအခါအဖူအပွင့်အသီးများဖြင့်ဝေဝေဆာဆာဖြစ်ထွန်းအောင်မြင်လက်ရှိကြောင်းသိရပါတယ်ရှင်။မရုပ်ဒီနံကိုစတင်မြေချစိုက်ပျိုးသည့်အချိန်မှလေးလခန့်ကြာမြင့်သည့်အခါအသီးများစတင်ခူးဆွတ်နိုင်ပြီဖြစ်ကြောင်းပုံမွားခံနိုင်ရရှိပြီးအထွတ်နှုန်းကောင်းမွန်သောကြောက်စိမ်မျိုးများကိုပုံမိုစိုက်ပျိုးမှုများကြောင့်တေအေကစိုက်ပျိုးရာတွင်မျိုးစီဝဲပျိုးထောင်မြေပြင်ထွန်ရစိုက်ပျိုးဒီမှနွားချီတက်မြောစာစာဒီသွင်းအားစုများနှင့်စိုက်ပျိုးဒီမှခူးဆွဒီအထိကျက်၁၈သိန်းဝန်းကျင်ခန့်ကုန်ကြကြောင်းယခုပေါက်စေမရုပ်သည့်အဆိုတကီလိုကျက်3500အထိရရှိကထူးသဖြင့်ဆိုင်းလုံးမျိုးတို့တင်ပို့ရောင်းထားကြောင်းသိရပါတယ်ရှင်မယောင်မြို့ဒီစိုက်ပျိုးရေးကိုအခြေခံ၍တီးနံမျိုးစုံစိုက်ပျိုးဒီဒေတာဖြစ်ပြီးပဲပုတ်ကိုအဓိကစိုက်ပျိုးတော်လဲနန်းပြောင်းနေသာဖယုံငရုတ်စသည့်အခြားတီးနံများကိုလည်းရသည့်အလိုက်စိုက်ပျိုးကြကြောင်းသိရပါတယ်ရှင်